Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Racing Channel နေ့ကြိုဆိုလိုက်ပါတယ်ဒီညလေးမှာကျွန်တော်တို့ကြည့်ရမယ့်ဗီဒီယိုကတော့ဘိုးကြီးနီမျိုးစင်ပြောထားတဲ့ဗီဒီယိုပဲဖြစ်ပါတယ်เนาะအဲ့တော့ဒီအလုတ်တင်24စင်တိုင်းမှုစိုးလိုင်းကိုကြိုဆိုပါတယ်တဲ့ဖက်စစ်တီကိုစစ်ကုံရုံးတင်နိုင်မှုအရေးကြီးတဲ့သက်သေအဖြစ်ဆောင်ရွက်စီလိုပါတယ်ဆိုပြီးမှာပေါ့เนาะသူ live လင်ထားတဲ့ဗီဒီယို file လေးကျွန်တော်တို့ချက်လောက်ကြည့်လိုက်အောင်เนาะတော်လာညနေခင်းမှာအားလုံးမရှိများမင်္ဂလာပါ2024ခုနှစ်ဩဂုတ်လ4ရက်နေ့ညနေခင်ကျွန်တော်တို့တော်လန်ရေးကာလ3နှစ်ကျော်နေ့နေ့ထဲဝင်လာတဲ့အချိန်မှာခုဆိုရင်ကျုံဘူးပေါင်ဂုံဒူးဆောင်လို့ဆိုရမလို့ပါမကြဘူးတဲ့သတင်းတွေဖြစ်မလာနိုင်ဘူးလို့ထင်ရတဲ့အခြေအနေတွေတစ်ခုတစ်ခုပေါ်ပေါ်လာလာတွေ့ရပါလိမ့်မယ်အားလုံးမင်္ဂလာပါခင်ဗျဘုခင်ဇော်လတ်တို့ဒီကေအန်တာတိန်းမန့်တို့အားလုံးမင်္ဂလာပါဗျအဲ့တော့မဖြစ်နိုင်ဘူးလို့ထင်ရတဲ့အကြောင်းအရာတွေတစ်ခုပြီးတစ်ခုပေါ်ပေါ်လာတာတွေ့ရပါလိမ့်မယ်အဲမနေ့ကဆိုလို့ရှိရင်ရှေ့မြောက်တိုင်းစတနာချုပ်ဒိုင်းမူရုံငန်းတဲ့ထိဘုံယူဝင်ကြွားစာနဲ့ဝင်ရောက်ခဲ့ကြတဲ့အမန်ဒီရဲ့နဲ့မဟာမိတ်တော်လိုင်းတပေါင်းစုအယမခဝင်းကြီးတဲ့မှာပြန်ကျဲနေတဲ့ဖက်စစ်ကျမ်းဖက်လက်ပါစီအဖြစ်တို့ရဲ့ဘဝတွေကိုအတိညာဆင်ခြင်တုံတရားနဲပါစွာနဲ့လူစင်စစ်ကနေခိုင်းဖက်ကျွန်တလိတ်ဆန်သားသားဘဝတွေဖြစ်ညီကုန်းချုပ်သွားတဲ့ကျွန်တော်နိုင်ငံသား dead body အလောင်းများတို့မိသားစုအနေနဲ့ဖက်စစ်ကျမ်းဖက်ဝါဒထောက်ခံတဲ့အင်အားစုတွေဖက်မှာတော့ခုရဲ့ပိုင်းဟာအတော်ကြီးကိုနှလုံးစိတ်ဝမ်းကြည်ကွဲဝမ်းနေနေကြတာတွေ့ရပါတယ်။ဒါကတော့ကိုပြုသောကံပဲ့တင်တန်ကိုထံပြန်လာမယ်ဆိုတဲ့ဗုဒ္ဓရဲ့ဘယ်တော့မှမမားတဲ့သွန်သင်ချက်အတိုင်းပါပဲ။သူတို့မဟုတ်မှန်မတရားတဲ့ဘက်မှာရက်တည်ပြီးဒုတိယလုံးကိုစစ်ကြင်ညာသူတို့ကိုကြိုးစည်းဝါးနဲ့လူတစုဆက်အနာပိုင်းလူတစုကောင်းစားဖို့အတွက်ရရဆက်ဆက်စီကံကျင့်ဝတ်တစ္ဆာတွေဖောက်ဖျက်ခဲ့ပြီးတော့ပြည်သူတရားလုံးကိုရန်သူလိုသဘောထားရံပြုတ်ခဲ့ကြတဲ့ကံကံအကျိုးတရားကြောင့်ခုဆိုရင်ဖက်စစ်လက်ပါစီဝါရကိုဂုံယူအားရဂျေနက်စွာထောက်ခံခဲ့ကြတဲ့ဗမောဗောမတိုင်ဝိုင်းမိုးထက်ရံဘဝညံမြမူကျွေးနေကြပါပြီကဲဒီကနေ့ပြောင်းလဲလာပြီနော်ကျွန်တော်တို့ဘက်ကဟိုဂုံယူစရာလို့လည်းပြောပေမဲ့တစ်ဖက်ကလည်းကြိုးစိုးစရာလို့ပြောရမယ့်အခြေအနေလေးတွေပြောချင်လို့ပါဟိုဒီအပိုင်းဆိုလို့ရှိရင်ကဆရာမူနိုင်နိုင်ဦးကိုဖေရှားလိုက်ပြီးသူ့နေရာမှာ37ကနော်38မင်းအင်ဒိတ်ကနီလင်းအောင်အစင်ရတော့ဒုတိယဗိုလ်ချုပ်ကြီးလို့ပြောတာပါပဲအဒီလူကိုစားထိုးလိုက်တယ်ဆိုတဲ့အကြောင်းနောက်တော့ဗိုလ်ချုပ်ဆိုတဲ့တိုင်းမူနော်အရင်တိုင်းမှုကိုအရေးယူထားတယ်နောက်ထပ်တလတော့ပဲရှိသေးတဲ့အစ်စ်ခန့်ထားတဲ့တိုင်းမှုဆိုးလိုက်အတုကိုအခုစစ်ပြေးမှုနဲ့မှုဖွင့်တယ်စစ်ပြေးမှုတိုင်းမှုစစ်ပြေးရတဲ့အဆင့်ဆိုတော့ဒါဟုတ်တယ်မနေ့ရက်တွေမှာကျွန်တော်ဝမ်းနည်းစွာနဲ့လက်ခမောင်းခတ်ပြီးပျော်ပြီးဖြစ်တယ်နော်ကြော်အောင်ကြော်မိုးဒေသ24ရာစကကစနစ်မှုစစ်ကူတင်းလိုက်ခိုင်းတယ်ရမခါကြီးကြာသွားလို့သူလည်းဟုတ်ပဲဖုတ်ဒီဖတ်ဒီနဲ့လိုက်တယ်ဒါပေမဲ့တယောက်ကတန်ရင်မှုတွေတယောက်ကအရာရှိတွေကဖတ်ပြေတယ်စကကစနစ်မှုစကကမှုစစ်စင်ရေးကုကဲမှုဌာနချုပ်ဌာနချုပ်မှုဝမှုချုပ်အဆင့်ရှိတဲ့ပုံကိုစစ်ကူအားချင်းလိုက်ရှာပါလိုက်ပေမဲ့တယောက်ကတန်ရင်မှုတွေကဖတ်ပြေသွားတန်ရင်မှုတွေထွက်ပြေသွားတော့တန်ရင်မှုမရှိတော့တက်ကြည့်သူဘာသာလုံးမှာတော့ဘလို့မှလည်းအမိန်ပေးလို့မရအတူအချက်ကဆိုတဲ့ကဆရာမှုတွေနဲ့မြေတွေကအတင်းကိုလိုက်စကူလိုက်ပြားရီဆွပေးနောက်ဆုံးမခံနိုင်တဲ့အဆုံးသူ့ကိုသူလုပ်ပြန်သူ့ကိုသူတတ်တည်သွားတဲ့အလောင်းဘော်ဒီဘောထွက်လာတာတွေ့ရပါလိမ့်မယ်အဲ့တော့ကျွန်တော်ဒီနေရာမှာဒီနေ့ပြောချင်တာကတော့ကျွန်တော်တို့ဖက်စစ်ကျမ်းဖက်စစ်တပ်တပ်မတော်ပေါ့နော်သူတို့ခေါ်တာတော့တပ်မတော်ထဲမှာသွေးခွဲအုပ်ချုပ်ထားတဲ့အခြေအနေတွေကိုကျွန်တော်တို့ပြန်လည်နားလည်ပြီးတော့တရှိဖက်စစ်တပ်ထဲကလက်ပါစီဖြစ်နေတဲ့စစ်တီရာရှိတွေကျွန်တော်တို့ဆိုရင်ကျွန်တော်ဆိုရင်စစ်တပ်ကတူစင်စစ်တပ်ကတူကနေကြောင်းဆင်းခဲ့တယ်ဒါပေမဲ့နေဝင်အာနာရှင်နေဝင်ရဲ့ divide and rule ပေါ့သွေးခွဲအုပ်ချုပ်မှုစနစ်ရာသူဟာစစ်တပ်အရာရှိအဝင်ဝိုင်းကိုအပ
ိုင်း၄ဘိုင်းလောက်သူကခွဲထားတာရှင်စစ်တက္ကသိုလ်စင်ဘွေရအလုတ်တင်ဖို့ဘူလောင်းတင်တဲ့တီစာနော် ranker other rank ကနေ officer ပေးတဲ့ ranker rank ဆိုပြီးတော့အရာရှိ level မှာအချင်းချင်းစကားပြောရင် group လေးနဲ့ပြောကြတာမင်းကဒေါ်စရင်စင်လားမင်းက UDS လားမင်းကအလုတ်တင်လားမင်းက ranker လားစသဖြင့်ဆိုတော့မောင်အေးတို့တန်းရွှေတို့လက်ထက်တုန်းကကြတော့ UDS တွေကိုသူတို့ကပို့ပြီးတော့တန်းရွှေရ UDS စင်ဆိုတော့ UDS စင်ဆိုတော့ UDS ကိုနေရာပေးတယ်အဲယာရုတွေပေးတယ်နော်မင်းအောင်ဒါပေမဲ့အခုမင်းအွန်လိုင်းလက်ထက်ကြတော့ဘာဖြစ်တယ်လဲဆိုတော့ ODS ဆင်းတွေ့ဘွေရပတ်စင်ဆင်းတွေကိုလုံးဝယာရုမပေးခဲ့တာကိုအခုတိုင်းမှုထဲမှာတယောက်မှမရှိတာကိုကြည်ကျင်းအပြင်သိနိုင်လိမ့်မယ်ဆိုတော့မင်းအွန်လိုင်းဟာတန်းရွှေရဲ့အစင်လာတွေကိုအားလုံးပြောင်းမြန်လှန်ပြီးတော့နော်လက်နဲ့တန်းရွှေလက်နဲ့ရေးခဲ့တာတွေကိုခြေထောက်နဲ့တော့မဟုတ်ဘူးစစ်ဖက်နဲ့ခြေဖြတ်ခဲ့တဲ့သူဖြစ်တယ်ဆိုတော့ကျွန်တော်ဒီနေရာမှာပြောချင်တဲ့အရေးကြီးခန်းကဏ္ဍတွေရောက်လာပါတယ်ကျွန်တော်တို့ဘလောက်ပဲတွေးခွဲခဲ့တွေးခွဲခဲ့ပေါ့နော်ကျွန်တော်တို့ကျွန်တော်ဆိုစစ်တက္ကသိုလ်39ကျွန်တော်နဲ့ level 2က24လောက်တင်24နေရာကိုကိုကိုစူးစိုက်လို့သားတဲ့အောင်ကျော်မိုးတို့အခုအာပိုလိတကျော်ဖြစ်နေတဲ့တိုင်းမူစစ်ပြေးဖြစ်နေတဲ့ဆိုးလိုင်းတို့ဒါတွေကကျွန်တော်တို့ level 2ပဲပေါ့ဆိုတော့ဟိုကျွန်တော်တို့ level 2ဒီ level မှာကစဉ်းစားစဉ်းကျင်တို့တရားစုံတရားထိရခဲ့ကြပြီဖြစ်တယ်88ရေခင်ကာလမှာကျွန်တော်တို့တွေဟာအသက်73 74ဆိုပေမဲ့လူမန်းတိရစအရွယ်ဖြစ်လာတယ်။တနိုင်ငံလုံးကဘာကြောက်ဒီ88အရေးတော်ဘုံကြီးကိုပါဝင်ဆင်နွှဲကြရတယ်။ဘာကြောက်အာနာရှင်စနစ်ကိုဟိုမဆလာကိုစန့်ကျင်ခဲ့ရကြတယ်။မဆလာစန့်ကျင်ပြီးတဲ့နောက်မှာအာနာရှင်စနစ်ဘာကြောက်ဖြစ်ခဲ့ကြလဲ။ကျွန်တော်တို့အသက်ငယ်ငယ်စဉ်မှာသိခဲ့ကြတယ်။သိခဲ့ရဆိုပေမဲ့အသက်အရွယ်88 69အရွယ်မှာအာမတိနားမလဲလို့ဖြစ်ဖြစ်ခစ်စနစ်အချိန်ခါတုံးပို့လို့ဖြစ်ဖြစ်မိဘတွေရဲ့ဖိအားကြောက်ပဲဆိုးဆိုးအော်ဝါရဖြန့်ချီရုပ်ရှင်တွေမှာပါလာတွေကိုအားကြပြီးတော့လွဲမားတဲ့လမ်းကြောင်းဖောက်ပြီးလို့ပဲပျော့ပျော့88မှာတော်လန်ပေါ်တော်လန်ပြီးတော့ဆန့်ကျင်ခဲ့ကြတဲ့ဒလိုင်းအင်အားစုတွေကပြီးပြည့်စုံတဲ့အောင်မြင်မှုဟိုဆက်အာနာရှင်စနစ်ဖယ်ရှားမှုမအောင်မြင်ခဲ့တာကိုအတွေ့အကြုံယူပြီးစိုးထိတ်လို့ပဲပျော့ပျော့ကျွန်တော်တို့တွေစစ်တပ်ထဲရောက်ခဲ့ကြတယ်ဒါပေမဲ့ကျွန်တော်တို့ level တွေမှာအတိတရားတစုံတရာတော့ပါလာခဲ့တယ်ဆိုတော့ကျွန်တော်ကူတွေ့ရငင်းလို့မရအဲ့တော့ကျွန်တော်တို့ level ဖြစ်တဲ့အလုပ်တင်24စတဲ့တို့အပတ်စဉ်39 38 39 40နော်တေဇာဆိုရင်21 2 3 4 5နော်အဲဒီဟိုဘွဲဟွာဆိုရင် ODS ဆိုရင်တရားပတ်ဝန်းကျင်နေ69တရားဝန်းကျင်နေဒါဒီဆိုတာကျွန်တော်တို့အသက်ရွယ်ကျွန်တော် level တန်းနေကျွန်တော်နဲ့အတူ commission ကြီးအဲထက်အောက်တွေဖြစ်ကြတယ်ဖြစ်ကြတော့အခုသစ်မြေပြင်မှာအမှန်နဲ့တရားကိုသိရှိပြီးတော့ပြည်သူ့ဘက်ကိုကူးပြောင်းလာတဲ့အရာရှိတွေကျွန်တော်နဲ့ချိတ်ဆက်ပြီးတော့ဖောက်ထွက်ခေါ်ထုတ်လို့ထွက်လာတဲ့အရာရှိတွေကျွန်တော်ကြည့်တဲ့အခါမှာအဲ ODS နဲ့အလုတ်တင်တဲ့ကပို့ပြီးတော့များနေတာကိုတွေ့လာရတယ်ပေါ့နော်အစကကျွန်တော်မထင်ခဲ့ဘူးပေါ့ဗျာ ODS ဘွဲ့ဒီအလုတ်တင်မှာဆိုတာသူတို့ကတိုက်ခိုက်မှာကိုပဲတကယ်ကိုဟိုဗိုလ်လေးဘွားနဲ့သူကတိုက်ခိုက်ကြတယ်ပညာသိတင်ငွင့်မရခဲ့ကြရှာတော့ပညာကောင်းကောင်းတတ်မယ်မထင်ဘူးလူကစင်ကျင်လုံးတရားမြင့်လိမ့်မယ်လို့ကျွန်တော်မထင်ခဲ့ဘူးပေါ့နော်ဒါပေမဲ့အခုလက်ရှိနေတွန်လိုင်းကာလာဖောက်ထွက်လာတဲ့လူအများစုရရှိတယ်ကျွန်တော်နဲ့ချိတ်ဆက်ပြီးထွက်လာတဲ့လူအများစုကြည့်တဲ့အခါဒီလုတ်တင်ခုကိုဆိုးလိုင်းတို့လို့ပေါ့နော်တိုင်းမူရမခတိုင်းမူတို့လို့ပေါ့သူတို့ဒီကလူတွေပုံများတာတွေ့ရတယ်စစ်တက္ကသိုလ်ဇင်းတွေတဲ့ကရှိတော့ရှိပါတယ်တော်တော်လေးရှားတယ်ပေါ့နော်နေတယ်ပေါ့ဒါအငယ်တွေတော့များပါတယ်အကြီးတွေကတော့ဖောက်ထွက်လာတာကျွန်တော်တွေ့သေးပေါ့ဟိုတိုင်းမူအစင့်ထိအမှန်တရားကိုသိရှိပြီးတော့နောက်ဆုံးအချိန်ဒီမှာသူ့ကိုတည်ရင်းပွန်တွန်းပို့လိမ့်မယ်သမရာယူမင်းအွန်လိုင်းရဲ့เนาะမာရင်လွဲချော်တဲ့အခုပဲဟိုလူလဲဘုံမူးအဆင့်ရှိတဲ့တယောက်ဟိုပြောတဲ့ post တို့ပေါ့ချူမိုင်းမိုင်းတာကတက်တယ်ကကျင်တယ်အကဆိုတော့ဘာမှမသိဘူးဆိုတော့ရွက်တဲ့စကားလို့ပေါ့မင်းအွန်လိုင်းနဲ့အုပ်စုကစီရေးတာသူတို့ဥဆောင်တဲ့ကာကွယ်ဦးစီးချုပ်ကြီးတို့ဘုံချုပ်ကြီးတို့ဘုံချုပ်မှုကြီးတို့ယာရုတပေးထားတာစစ်ဘလို့တိုက်မှမသိဘူးသူတို့အာနာရဖို့အာနာယူဖို့ဥသားအခုထွက်ပြေးကန်ဒီတနင်္ဂနွေလုံးကတင်တာတွေကိုယူပြီးတော့နိုင်ငံတော်ဘန်နာဘတ်ဂျက်တွေအကုန်လုံးကိုသူတို့ဘန်လွဲဘန်နဲ့လွဲပြောင်းပြီးထွက်ပြေးဖို့ဒီလောက်ပဲခိုးဖို့လူပြီးထွက်ပြေးဖို့လောက်ပဲဟိုလူရဲ့သူအဆင့်သားတာပဲရှိတော့သူ့ရဲ့စီမံကံကွက်မှုအဟုတ်ကြီးထင်ပြီးလိုက်နေတယ်ဟောင်းကြီးကသိလာတာပေါ့နော်၃နှစ်ကျော်ကြာလာပြီဆိုတော့ခံရတာလေဒါက၃သားလောက်မွေးရတဲ့အဆင့်ဖြစ်သွားပြီကလေးတွေအိမ်တော်မပြုတ်သားမွေးလို့ဆို၃သားလောက်မွေးလို့ရှိရင်သုံးသားမွေးတော်မှာအမှန်ကိုရေးရေးလေးမှမမြင်သေးဘူးဆိုရင်တော်တော်လေးကိုစောက်သုံးမချတဲ့လူဖြစ်မှာဆိုတော့ပြီးတော့အတန်းကူးအစ်တီဒါနောက်ကြတဲ့ဖနောက်ပစ္စဘောဆိုပြီးတော့
ဖက်စစ်တပ်ကိုစွန့်ခွာပြီးပြည်သူ့ဘက်ကိုပူးပေါင်းလာပြီးဖြစ်တယ်။ကျွန်တော်ပြောပါတယ်တိုင်းမှုအဆင့်နေ့ထိခွင့်မပြက်ခွက်နဲ့ပြည်သူ့ဘက်ပူးပေါင်းလာလိမ့်မယ်ဆိုတော့ကျွန်တော်လွန်ခဲ့တဲ့6လ4လ3လတောက်လျှောက်ကျွန်တော်ပြောလာတယ်ကျွန်တော်ရသလောက်ကူညီနေရသလောက်ဆွဲထုတ်တယ်ရသလောက်အမှန်တရားတရားကိုပြောပြပြီးသူတို့ရဲ့အသိဉာဏ်အမှောင်မိုက်တဲ့အသိဉာဏ်တွေကိုလင်းပွင့်လေးတွေအလင်းတွေရောက်လာအောင်ကျွန်တော်စီယုံပေးတယ်ဆိုတော့အခုတိုင်းမှုအဆင့်ခွင့်မပြက်ခွက်ဖြစ်ပြီးမကြခင်သူလူမြင်ကွင်းမှာပေါ်လာခြင်းပေါ်လာပါလိမ့်မယ်ပေါ်လာတဲ့ခါကျရင်ကမ္ဘာအခုဆိုကမ္ဘာသတင်းမီဒီယာတွေအားရှိုးမျိုးကိုရောက်ရှိနေပါပြီရပိုင်းတော်တင်ကမ္ဘာလုံးမှာမြန်မာပြည်ရဲ့အခြေအနေကိုကိုယ့်ကိုယ်ကိုယ်ဝန်တွေ့လာပါလိမ့်မယ်ဖက်စစ်ငရဲခွေးသမရာယူရင်ကြီးကြီးပြောရရင်တော့စောက်ယူမြောက်လန်ရဲ့တော်တော်ကြီးကိုအသုံးမချတဲ့ပုံတွေကမ္ဘာသတင်းမီဒီယာတွေမှာဝေဝေဆာဆာနော်ဖော်ပြလာပါလိမ့်မယ်အဲ့တော့တော်တော်ကြီးကိုအသုံးမချတဲ့စောက်ယူနောက်လိုက်လူမိုက်မင်းအောင်ကျော်မိုးလို့စူးဆိုင်လို့ဖို့ပဲတန်တော့တဲ့လူတချို့ကလွဲလို့ကြံတဲ့ကောင်တွေကြံတဲ့စစ်ဘုံကျုပ်ဆိုတဲ့ကောင်တွေအမှန်နဲ့တရားကိုတိမင်းတို့ကိုအကောင်လေးလို့ပြောတာရိုင်းနေလို့မဆိုပါနဲ့မင်းတို့လူစိတ်လူလိုတွေးရင်ပြည်သူ့ဘက်ပူပေါင်းမှာပေါ့လူစိတ်နဲ့လူလိုမတွေးလို့ဖက်စစ်အာဏာရှင်တိုင်းပြည်ဖျက်နေတာကိုဘုံကျုပ်ဆိုတဲ့အပွင့်ကြီးတွေတင်ပြီးတော့ဝိုင်းဖျက်နေတာဆိုတော့မင်းတို့ကမင်းဘုံကျုပ်မကလို့ဘာအပွင့်ကြီးတင်တာတင်တာမင်းတို့ကလူလို့ခေါ်ထိုက်ပြောဆိုပြီးဖြစ်သေးဘူးမင်းတို့စိုးလိုက်လို့လူမျိုးဒီဘက်ကူပေါင်းကူပြောင်းလာတယ်ဆိုရင်တော့သူ့ကသူဘာလုပ်ခဲ့လုပ်ခဲ့ဒီချိန်မှာပြည်သူ့ဘက်ကပူပေါင်းပူပေါင်းပြီးတော့အမှန်တရားကိုဝိုင်းဝန်းဖော်ထုတ်မယ်သူ့ကိုခိုင်းခဲ့တဲ့နိုင်နိုင်ဦးအပါအဝင်เนาะဒီကဆရာမူးတွေဆင့်ဆင့်ငယ်မင်းအွန်လိုင်းတို့ရဲ့ပါရင်းတဲ့လုပ်ရက်တွေကိုဖော်ထုတ်ဖို့ပြည်သူ့ခုံရုံးမှာတက်တဲ့ပြည့်ထွက်ဆိုပေးမယ်ဆိုရင်တော့အစိုးလိုင်းဟာကျွန်တော်တငယ်ချင်းပါပဲသူလူလို့ကျွန်တော်တို့သတ်မှတ်မှာဖြစ်ပါအဲ့တော့တိုင်းမှုအဆင့်ခွန်မပြက်ကွက်ဖြစ်လာပြီဆိုတော့ဖက်စစ်အကြံဖက်တက်ကြီးစစ်စည်းကမ်းဆိုတဲ့အသက်ခံတာလုံးဝပြက်ပြဲသွားပြီးဖုတ်အာဏာရှင်ဝင်နေတဲ့စစ်အင်္ဂါစင်ကြီးကြာခင်ဘုံဘုံလဲပြူပွဲတော့မှာဖြစ်တယ်အဲ့တော့ကြံတော့တိုင်းမှုအောက်ဆင့်ရှိတဲ့ဘူဟာမှုတွေတတ်မှမှုတွေတည့်ရမှုတွေနော်တိုင်းမှုတော်မှာအမှန်နဲ့တရားကိုတည်ပြီးတော့ဒီဒီဖက်ပြူပေါင်းလာပြီဆိုမှတော့မင်းတို့ကြံတဲ့ကောင်တွေဆက်နေမလားလေသာမှုစောက်ယူနောက်လိုက်လူမိုက်ဖြစ်ဆူဆိုင်လုံးမလားနှစ်လမ်းပဲရှိတော့တယ်အဲ့တော့ပြည်သူဘက်ကိုအမြန်ဆုံးအမှန်ဆုံးကူပေါင်းကူပြောင်းမယ်ဆိုရင်ပြည်သူတိုင်းသားတွေနဲ့အတူရှိနေတယ်ကျွန်တော်ရှိနေတယ်ချေမျိုးဆက်တော့အားလုံးကျေးဇူးတင်ဟုတ်ကဲ့အစားဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ